ုလသမဂ္ဂနဲ့အဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာပြည်သူလူထုစံနာကိုလေးစားလိုက်နာပြီးမြန်မာပြည်သူတွေအထူးသဖြင့်အမျိုးသမီးနဲ့မိန်းကလေးတွေကိုချန်လန်မထားပဲထိထိရရောက်ပံ့ပိုးကူညီဖို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မွန်ထွန်းကအော်တိုဘာလ၄ရက်နေ့ကတိုက်တွန်းလိုက်တာဖြစ်ပါတယ်။အထူးသဖြင့်အမျိုးသမီးတွေနဲ့မိန်းကလေးငယ်တွေဟာစစ်အာဏာရှင်ကြောင့်ဆိုးရွားစွာဒုက္ခရောက်နေပြီးစစ်တပ်ကျူးလွန်တဲ့အကြမ်းဖက်မှုတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့စစ်ရာဇဝတ်မှုမြောက်တယ်ဆိုတာကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးယန္တရား IMM ကကောက်ချက်ကြပြီးဖြစ်တယ်လို့ဆိုပါတယ်။စစ်တပ်အာဏာသိမ်းပြီး32လအတွင်းမှာစစ်ကောင်စီရဲ့မတရားတပ်ဖြတ်မှုကြောင့်တေဆုံးခဲ့ရသူ4142ဦးရှိရာမှာအမျိုးသမီး613ဦးပါဝင်တယ်လို့နိုင်ငံရေးအကျဉ်းသားများကုညီစောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။စစ်တပ်ကကျူးလွန်တဲ့အကြမ်းဖက်အာဓမ္မပြုကျင့်မှုတွေဟာတိုက်ပွဲဖြစ်ပွားရာဒေသတွေမှာပုံမကြုံတွေ့နေရတယ်လို့စကိုင်းတိုင်းကမချောစုဟန်ကပြောပါတယ်။မြန်မာနိုင်ငံကမှာရှိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကိုဟိုဆောက်ရှောက်ပါမယ်လို့ဂရိကိုခင်ထားတယ်ပေါ့နော်။လက်ရှိစစ်အုပ်စုကပဲဟိုကျူးလွန်နေတာဖြစ်တယ်။မကျူးလွန်ခင်ရဘူးလေညွန့်နေဆိုတာမရှိဘူးပေါ့နော်။ကနီဘက်တွေမှာဆိုလဲဒါဒီအမျိုးသမီးတွေကိုစစ်တပ်တွေနဲ့ထိုးပြီးတော့ကြတော့ဗိန်းပြုတ်ကျင့်သွားတာမျိုးဒါအများကြီးဟိုရှိခဲ့တယ်။ကျွန်တော်ဒီစလင်းကြီးဘက်တွေမှာလည်းဟိုမရင်းကျင့်သွားတဲ့ဟာရှိတယ်။နောက်ဆုံးဟိုဖေးရှိမှတောင်မှဒီတမိဖြစ်တဲ့သူမရင်းကျင့်ပြတဲ့ဟာကလုံးဝလူသားမဆန်တဲ့လုပ်ရက်တွေဖြစ်တယ်။ဘလို့မဟုတ်ဘောနော်လုံခြုံမှုမရှိဘူးလို့ခံစားရတာ။ဟိုစစ်တပ်ဖက်ကဘလောက်တောင်မှဒီစစ်ကြောရေးထဲမှာလိန်အကြမ်းဖက်မှုတွေလုပ်နေလဲဆိုတော့တိတိတတ်တာကျွန်တော်အနေနဲ့မြင်တွေ့နိုင်တယ်။ဆိုတော့ဒီမရင်းစစ်တပ်ကြောင့်မလို့ကျွန်တော်အမျိုးသမီးတွေရဲ့ဘဝကဒီစစ်အာဏာရှင်ကပြတ်သုံးသေးရတော့လုံခြုံမှုမရှိနိုင်ဘူးလို့ကျွန်တော်ဟိုထင်မြင်သတ်ထားပါတယ်။တိုက်ပွဲဖြစ်ပွားရာဒေသတွေပြင်စစ်ကောင်စီရဲ့စစ်ကြောရေးစခန်းတွေမှာလည်းအမျိုးသမီးတွေဟာလိန်အကြမ်းဖက်မှုတွေကြုံနေရပြီးဒီလုပ်ရက်တွေကိုစစ်ကောင်စီကရည်ရွယ်ချက်ရှိရှိကျူးလွန်နေတာလို့အမျိုးသမီးအရေးကူညီဆောင်ရွက်နေသူတွေကသုံးသပ်ပါတယ်။မြန်မာနိုင်ငံမှာဒီစစ်တပ်အုပ်ချုပ်ခဲ့တဲ့ကာလတလျှောက်လုံးအပါဝင်ပေါ့နော်လက်ရှိဒီစစ်ပဋိပက္ခအတွင်းမှာဒီအမျိုးသမီးနဲ့မိန်းကလေးငယ်တွေအနေနဲ့ကကြတော့ဒီကျန်းသာအခြေပြုအကြမ်းဖက်မှုတွေအပြင်ကိုအရင်ပုံစံအတိုင်းဒီလိန်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုစစ်လက်နဲ့တစ်ဖက်အသုံးပြုပြီးတော့မှဒီအကြမ်းဖက်စစ်တပ်အနေနဲ့ကတော့ဆက်လက်ကျူးလွန်နေတာဖြစ်တယ်ပေါ့နော်။ဒါဟာဆိုလို့ရှိရင်လက်ဒါစစ်ရာဇဝတ်မှုတစ်ခုဖြစ်ပါတယ်။ဒီအရေးပေါ်လိုအပ်ချက်တွေကအရင်များနေတာတွေရှိရဲ့ကျမတို့မြန်မာနိုင်ငံကအဖက်ဖက်ကချွတ်ယွင်းလာတဲ့ပုံမှာလိုအပ်ချက်တွေကလည်းအဖက်ဖက်ကနေပြီးတော့မှရှိလာတာဖြစ်တယ်ဒီစစ်ရှောင်းနဲ့ဒုက္ခသည်စခန်းကအမျိုးသမီးတွေအတွက်ဆိုလို့ရှိရင်လည်းလူသားချင်းစာနာထောက်ထားမှုအကူအညီတွေနဲ့ဒီလုံခြုံရေးဆိုင်ရာအကူအညီပံ့ပိုးမှုတွေပို့ပြီးတော့မှလိုအပ်လာတာတွေကိုလည်းကျမတို့တွေ့ရှိရတယ်မြန်မာအမျိုးသမီးသမဂ္ဂရဲ့အထွေထွေအတွင်းရေးမှူးနှော်ခင်စန်းထွေးပြောသွားတာပါအာနာသိမ့်ပြီးနှစ်နှစ်ကျော်အတွင်းစစ်ကောင်စီလက်အောက်ခံတပ်တွေကျူးလွန်ခဲ့တဲ့လိန်ပိုင်းဆိုင်ရာကြမ်းဖက်မှုတရားရှိမှုရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြီးခဲ့တဲ့ဇွန်လကထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီအပေါ်အခုလိုပြောဆိုဝေဖန်ချက်တွေနဲ့ပတ်သက်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းတို့ RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံမပြေပါဘူး။စစ်အာဏာရှင်ဆန့်ကျင်တော်လှန်ရေးမှာအမျိုးသမီးတွေရဲ့ခန့်ကန္နာကအရေးကြီးပြီးသူတို့ကိုအကောက်အွယ်ပေးဖို့လိုအပ်တယ်လို့မန္တလေးတပိတ်ကောင်ဆောင်ဒေါက်တာတေစာဆန်းကတိုက်တွန်းပါတယ်။ဒီအမျိုးသမီးတွေမပါဘဲနဲ့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့ပြည်သူ့ຫນွေဥတော်လံရေးကြီးဘယ်လိုမှအောင်မြင်မှာပြီးမြောက်မှာမဟုတ်ပါဘူး။အဲ့တော့အမျိုးသမီးတို့ရဲ့အင်အားနဲ့အခန့်ကဏ္ဍသည်အမတမ်းမှအရေးကြီးပါတယ်။ပခတ်လွဲသောလက်ကကဘာကိုအုပ်ဆိုးတယ်ဆိုတဲ့တိုင်းပါပဲ။အဲ့တော့ကျွန်တော်တို့အခုမြမຫນွေဥတော်လံရေးမှာလည်းအမျိုးသမီးတူကြီးတရေလုံးရဲ့အခန့်ကဏ္ဍနဲ့နော်ထဲဝင်ဆောင်ရွက်မှုကအင်မတန်အရေးကြီးတယ်။ကျွန်တော်တို့အားလုံးနော်ဒန်းတို့ရည်တူပေါ့ခင်ဗျာနော်ဖြစ်ပါတယ်။အဲ့တော့အမျိုးသမီးတို့ဒီဒီတော်လန်ရဲ့ရှေ့တန်းတက်ဦးမှာရောခါတန်းအလဲတန်းမှာရောဟိုးနောက်တန်းမှာရောစတဲ့တာဝန်ကိုစီတာဝန်အသီးသီးကိုထမ်းရွက်နေတယ်ဖြစ်တယ်ဆိုတာကိုပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာ။မြန်မာအမျိုးသမီးတွေလုံခြုံရေးအတွက်ကာကွယ်ပေးနိုင်ဖို့ကကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကသာစိတ်ဝင်တစားဆုံးဖြတ်ပြီးအရေးယူရေးကိုလှုပ်ဆောင်နိုင်မဲ့နည်းလမ်းတွေရှိနိုင်မယ်လို့ကရင်အမျိုးသမီးအစည်းအရုံးရဲ့စီယုံနှုတ်ဆော်ရေးဒါရိုက်တာဖြစ်သူနော်ဆဲဆဲကသုံးသပ်ပါတယ်အကာကွယ်ပေးနိုင်မဲ့ရန်တရားတွေပေါ့နော်အဲ့ဒီဟာတွေကိုမြန်ဆုံးကောင်းထည့်ဖို့ဆောင်ရွက်နိုင်ဖို့ပြီးလို့ရှိရင်လူအပ်တဲ့ဒီထီရောက်တဲ့ပံ့ပိုးမှုတွေကိုလှုပ်ဆောင်ဖို့ဆိုတာကတော့ကျမတို့အများအားတိုက်တွန်းလေးရှိတယ်
di sita ka julun de di mai saya jam pemu ri yazu mu ri ya ro jemaru pi dui ye ma ga le shi ma ro blu ni ne ma taya mya ta mu pho so pho yan taya ma shi bo no de khu be shi ya ro di naingan da ka taya mya ta mu ne taw yu mu taw khan mu shi de yan taya a lou pe de yan taya di ma ta li ku pe lo ya me bo no ho lou saw lo ya me bo no ma naingan ye ku te cha sui de song phya pho lu de bo no di julon de du di ku di taya khan ni ku a pi pe yi saw ye pho bo no a da ri ga thuru ri song phya che cha ma da li set le account de phone me khin chi de le shi de kha ja ro a kan tan ni ro shi de da ba me thuru lou me so yin nang ga da ga ri ya lou me so no ni la ri shi me lo le yu sa de bo no စစ်တပ်ရဲ့အကြမ်းဖက်မှုခံရသူတွေအတွက်တရားမျှတမှုရဖို့တပ်တွေအချက်လက်တွေစုဆောင်းထားပြီးနိုင်ငံတကာတရားရုံးတွေကနေတရားစွဲဆိုခွင့်ရဖို့အမျိုးသမီးအရေးလှုပ်ရှားဆောင်ရွက်သူတွေကမျှော်လင့်နေကြပါတယ်ရှင်။